ရာလုံငန်းတုံးပစ္စည်းတွေကိုအရေးကြဆနစ်နဲ့စက်တမ်းပေါင်း2000တုံးထောင်ကျော်ရောင်းချထားတဲ့အကြောင်းတမောင်းဝရမကုံသွေးမှုမြင့်တင်ဦးစီးဌာနကအခုလအတွင်းထုတ်ပြန်ထားပါတယ်ဒီလိုရောင်းချတဲ့အထက်မှာ ARD တိုင်းဒေသကြီးတွင်မှာအများဆုံးရောင်းချထားတာဖြစ်ပြီးရန်ကုန်တိုင်းမှာဒုတိယအများဆုံးဖြစ်ပါတယ်အဲ့ဒီနောက်ရှမ်းပြည်နယ်စကိုင်းတိုင်းနယ်ပဲခူးတိုင်းနယ်လေးပါဝင်ပါတယ်အခုနှစ်မှာလည်းတမောင်းဝရမဝင်းကြီးဌာနကနေအကောင့်ထယ်ဖော်နေတဲ့တမောင်းဝရမချင်းဝေအသေးစားအရင်းအနှီးချင်းဝေလုပ်ငန်းတွေကိုတနိုင်ငံလုံးလွှမ်းခြုံနိုင်ဖို့ဆောင်ရွက်မှာဖြစ်ပြီးအဲ့ဒီအတွက်တရုတ်နိုင်ငံဘန်တခု